တငယ်ချင်းတို့အားလုံးပဲမင်္ဂလာပါ Animus Anime ကနေတင်ဆက်ပြလိုက်ပါရယ်ကျွန်တော်နေ့နဲ့စပီးမဲ့ Anime ကတော့ Kimono Jihan ရဲ့ Episode 11ပဲဖြစ်ပါရယ် Episode 11ရဲ့အစမှာ Yui ကဒီလိုချင်တဲ့ဟာတွေရပြီလူချင်တာရှိသေးလားလို့မေးလိုက်တယ်အာခီကလည်းအဲ့ဒါကဘာဖြစ်တာလဲလို့မေးတော့တငယ်ချင်းတွေကလာခေါ်တာငါခွင့်မပြုနိုင်ဘူးအဲ့ဒါကြောင့်နင်တွေးရအောင်ခေါ်ထားတာအာခီကလည်းအားနေသွားလို့စီးသွားယူအောင်မယ်ဆိုပြီးထွက်သွားကတောက်ထပ်ပိတ်သွားတယ်အာခီကတော့သူ့တငယ်ချင်းတွေတည်သွားပြီဆိုပြီးငိုနေတယ်အယုတ်ကတော့သူတို့အသက်ရှင်နေသေးတယ်လို့ပြောတယ်သူတို့ကအသက်ရှင်နေသေးတာလားဟုတ်တယ်သူတို့ကိုယ်ပူချိန်တွေကမပြောင်းလဲသေးဘူးဟုတ်လားအဲ့ဒါဆိုရင်အရေးပြောင်းလို့လုပ်ရသေးလားရတာပေါ့ယူဝီလဲစင်းပင်ကိုကြည့်နေရင်လည်းအရင်ကအကြောင်းတွေကိုပြန်တတိရလာခဲ့တယ်ငါကနှင်းရွံရခေါင်းဆောင်ဖြစ်လာခဲ့တယ်အာခီယာကတော့အရန်ပျော်နေတာပေါ့ညာအိတ်တော့လဲနောက်ကျမှပြန်လာလို့အလုံးများနေတာလားညီကူလုပ်ပေးမယ်လေရပါတယ်ညီညီပင်မန်းနေမှာပေါ့လုံနိုင်ပါမလားအဲ့ဒါတော့ဟုတ်တယ်သူကပန်းတစ်ပွင့်ပေးလိုက်ပြီးရွာရဲ့ခေါင်းဆောင်ဖြစ်လာလို့ဂုံပြူချောင်းပြောနေခဲ့တယ်သူလည်းပျော်နေခဲ့တယ်။ငါခေါင်းဆောင်ဖြစ်လာတော့တင်ယူမှုတွေကစတယ်။ရွာရဲ့အတွင်းပိုင်းမှာစွန်အားကြီးတဲ့ new stone ကိုမြှုပ်ထားတယ်။အဲဒါကြောင့်ရွာနားမှာမုန်တိုင်းတွေဖြစ်နေတာ။အဲမှာငါလည်းကောင်းကင်ကိုကြည့်နေမိတယ်။အရန်လာတာပဲ။ရွာထဲကမိမတွေကအုပ်စုဖွဲ့ပြီးအမဲလိုက်ကြပြီးဘသူကပူချမ်းလဲဆိုတာကိုဆုံးဖြတ်ကြတယ်။ရွာကလူတွေရဲ့မျက်နှာဖုံးကဝစ်ဆင်တဲ့သူရဲ့ရုံနဲ့စိတ်ကိုမသိစေဖို့အတွက်ဖုံးအုပ်ထားတာ။နေတိုင်းအဲ့လူတွေကြားမှာနေရတာဟာအာယုံနောက်ပြီးအမုန်တရားတွေကိုပဲခံစားရတယ်။အဲ့ရဝင်တော့အဲ့နေတဲ့အာကီရာကထလာပြီးမအိတ်ခင်အကိုနဲ့စကားပြောဖို့ထလာတာ။အဲ့ပန်းကအကိုအတွက်ပဲ။ကျေးဇူးပါညီအာခီယာကအမြဲတူတူရှိနေလို့သူကငါရဲ့ကက်တင်ရှင်ပဲတရက်လမ်းလျှောက်နေတော့အကိုဒုက္ခရောက်နေတာကိုမကြည့်ရတော့ဘူးအမွှာတွေလည်းမတူတာရှိတယ်ငါကတန်ပါတယ်နင်ကအားနေတယ်နင်ဘာမှလုပ်ပေးဖို့မလိုဘူးပြုံးနေပါညီညီရဲ့အပြုံးတွေကြောင့်အကိုသက်ရှင်နေရတာပါလို့ပြောခဲ့တယ်အာခီယာမှလည်းခေါင်းဆောင်ဖြစ်ဖို့အစွမ်းနေပါလာခဲ့တယ်အဲ့ဒါကိုအထင်းတော်တွေသိရင်မလွယ်ဘူးအဲ့ဒါကြောင့်အထင်းတော်တွေကိုဆုထားလိုက်ပြီးငါရဲ့အစွမ်းနဲ့မင်းတို့ရဲ့ဆန္ဒကိုဖြည့်ဆည်းပေးမှာမို့လို့အာခီယာကိုထွက်သွားခင်ပေးရမယ်မင်းတို့လက်မခံရင်တတ်သိပြစ်မယ်ဟာသားကြီးပြောနေတာပဲမင်းတည်သွားရင်အခီယာကခေါင်းဆောင်ဖြစ်လာမှာပေါ့အခီယာကငါရဲ့နေရာကိုမယူနိုင်ဘူးလေယူီပြောတာဟုတ်တယ်သူ့နေရာကိုယူလို့မရဘူးအကယ်၍အခီယာသာတည်သွားခဲ့ရင်ရွာပြတ်သွားလိမ့်မယ်ပြီးရောလေလွတ်ပေးလိုက်မယ်နောက်နေ့ကျတော့အီနူခာမီစီကိုသွားအကူနဲ့တိုချိုမှာပြန်တွေ့မယ်လို့ပြောခဲ့တယ်ဒါပေမဲ့ငါလည်းအခီယာကိုလှုပ်ချန်ဖို့အတွက်လူလွတ်လိုက်မှန်းတည်သွားလို့သွားပြောပေမဲ့အဖမ်းခံလိုက်ရတယ်ဟီဆာမဲကငါသူ့ကိုထွက်သွားခင်ပြူတာလေအနေနဲ့မပေးဘူးလို့မှမပြောခဲ့တာအဲ့မှာဇာအောင်ထွက်ပြေးခဲ့တာကိုတွေးမိခဲ့တယ်သူပြန်ရောက်တော့အာခီယာကစာနဲ့ရေချိုးချင်တယ်ဆိုလို့ဆေးရွက်ပေးပြီးထွက်သွားခဲ့တယ်အာခီယာလည်းအခြားသူတွေကိုကယ်တင်မယ်ဆိုပြီးဆုံးဖြတ်လိုက်တယ်အပြင်မှာတော့အီနာရီတို့ရောက်နေပြီဒါကနူစတုန်းရဲ့အစွမ်းပဲအဲ့ဒါတော့ရင်ပိဆက်ရမှာကအသက်ပဲတာနူခီအယူရောဘယ်မှာရှိနေလဲမသိဘူးတဖက်မှာခါပယ်နဲ့ကအရှိပြောနေပြီးအတင်းရှုံးလိုက်တယ်ခါပြတ်သွားပြီမဲ့ပြန်ထွက်လာပြီးထားလိုက်တော့တန်လန်ချင်းဖြစ်နေလို့အာခီယာကရှက်နေတယ်ခါပယ်နဲ့လည်းနူစတုန်းရဲ့အကြောင်းကိုရှင်းပြပြီးယူဝီကိုတိုက်ခိုက်မယ်ပြောတော့မနက်ကပြောမိလို့ sorry ပါနင်ငါတို့စီကိုပြန်လာခဲ့ပါခါပဲနဲ့ငါဘာသူလဲဆိုတာကိုနင်မသိဘူးလားနင်တို့နဲ့ငါမတွေ့ချင်းဘူးငါကိုကိုခိုင်းလိုက်တာငါပဲအယုတ်ကိုလည်းမလို့တော့ဘူးငါကိုလာခေါ်ဖို့လည်းမပြောခဲ့ဘူးငါအကူနဲ့ငါအေးစိနေနိုင်ပြီလေနင်တို့ကိုမလို့တော့ဘူးနင်ဘာလို့လိန်ပြောနေတာလဲလိန်မပြောပါဘူးခုနကပြောတာတွေကအမှန်ကြီးပဲနော်နင်လိန်နေတာအာကီယာသွတ်ဆန်းနင်ကငါမုန်းနေနင်မျက်နှာကဘာဖြစ်နေတာလဲငါကလိန်နေတဲ့ပုံပေါက်လို့လားယူရီလည်းပြန်ရောက်လာတယ်ခဲပေါ်လောက်တော့တားလိုက်ကသူတို့ကိုညီကူမဆိုင်ဘူးညီဒီနေရာကိုပတ်ကြည့်ချင်သေးတယ်စားတွေကမလို့တော့ဘူးဆိုတော့ထားခဲလိုက်တော့မယ်နော်အာခီယာလည်းမျက်ရည်တွေကျနေကတော်သေးတယ်ငါကအိုနိုခီဖြစ်နေလို့မဟုတ်ရင်မျက်ရည်ကျနေမှာတတခါပဲနဲ့ခါပဲနဲ့လည်းကြည်ခွဲနေခဲ့တယ်အပြင်ရောက်တော့လည်းသူတငယ်ချင်းတွေကိုစိတ်ဖူနေခဲ့တယ်အယုတ်ကခေါ်လိုက်ပြီးစားပတ်ခိုင်းလိုက်တယ်သူ့ AI မှာအပူထုံနိုင်လို့ရေခဲထည့်ခိုင်းတယ်အဲ့မှာအီနာရီရောက်လာလို့လန့်သွားပြီးဘာလို့ရောက်လာတာလဲနင်းရဲ့ light stone ကြောင့်ရောက်လာတာလေ new stone ကိုလည်းရှာရင်ပေါ့ new stone ကနင်းရဲ့မိပတ်တွေနဲ့ပတ်သက်နေတာသိလားသူလည်းအံ့ဩသွားတယ်လူစတုန်းကလိုက်စတုန်းနဲ့ပုံစံချင်းစင်တယ်။ငါမှအဲ့နှစ်ခုလုံးရှိနေရင်နမိပါရီအချောင်းကိုတီးရအောင်လုပ်ပေးမယ်လေ။လာချင်းမနေနဲ့အီနူကာမီတော့မပါပဲမသွားဘူးပြောတော့ထွက်သွားတော့ခါပဲနဲ့စကားပြောလိုက်တာလား။အယုတ်လေအီနူကာမီရဲ့နှလုံးခုန်လုံးနဲ့ပြောချင်တဲ့စကားတွေကိုဘာသာပြန်ပြောပေးနေတာပါ။ရေခဲအရေးပြောဖို့ကကြောက်အောင်မှာအာခီယာတို့အားကုန်မယ်လို့ပြောတော့ခါပဲနဲ့လည်းထွက်သွားခဲ့တယ်။ယုံကြည်မှုတွေရှိနေတဲ့ပုံပဲ။အားနဲ့လာပြီးတော့အီနူကာမီစောက်ကလေးတွေနဲ့ပဲချိန်ဖြုံးနေတာကိုငါကနဲ့လို့မကြမ်းကျင်ဘူးလေ။ယူဝီလည်းတခုခုလာနေတာကိုသိလို့အာခီယာကိုရေခဲလောင်အိမ်ထဲကိုထည့်လိုက်တယ်။နိုဘီမာရူလည်းအာခီယာကိုလာခေါ်တာဖြစ်ကြောင်းပြောတော့ရေခဲနဲ့ခဲလိုက်ကခြေတော့ကခဲသွားပြီမဲ့အရှိပြန်ဖြော်လိုက်တယ်။အဲ့မှာပုံပြောင်းလိုက်ပြီးဘော့စ်ကဒီနာမှဆိုတော့အစွမ်းကုန်တိုက်တော့မယ်လို့ပြောလိုက်တယ်။နိုဘီမာရူလည်းပတ်နေပြီးကိုရီအများကြီးပွားလိုက်တော့ရေခဲနဲ့ထိုးလိုက်တယ်။အာခီယာလည်းလန့်နေခဲ့ကယာမူဝဲနိုင်ကိုတိုဒါခါပယ်နဲ့ကတော့တိုက်ပွဲကိုပြေးလာနေခဲ့တယ်။အဆုံးထိကြည့်ရှုပြီးခဲ့ကြလို့တငယ်ချင်းတို့အလုံးကိုအထူးပဲချစ်သူတင်ရှိပါတယ်။